ကမ္ဘာပေါ်မှာနည်းပညာတွေဟာတစ်နေ့ထက်တစ်နေ့ပြောင်းလဲတိုးတက်လို့နေပါတယ်တိုးတက်ပြောင်းလဲလာတဲ့နည်းပညာနောက်ကိုစူးစမ်းလိုက်နေကြတဲ့အခါမှာလူငယ်တွေအတွက်တိုးတက်တဲ့ရှင်ပြိုင်မှုတွေဖြစ်လာခဲ့ပါတယ်ဖွံ့ဖြိုးတိုးတက်လာတဲ့နည်းပညာနောက်ကိုလိုက်ပါမပြောင်းလဲပဲဘဝကိုပုံမှန်အတိုင်းရပ်တည်မပြောင်းလဲတဲ့လူတွေလည်းရှိပါတယ်။ဒီထဲမှာတော့1980ပြည့်နှစ်ကစပြီးပန်းစိုးတဲ့အောက်လန်းဗဟိုတရားရုံးပတ်ဝန်းကျင်ကိုအမိပြုကလက်နေဆက်ရိုက်သမားဘဝနဲ့ကျင်လည်ခဲ့တဲ့ဥအောင်မြင့်လည်းတယောက်အပါအဝင်ဖြစ်ခဲ့ပါတယ်။ Wow ပန်းစိုးရခဲ့ဆိုတော့ကျွန်တော်လက်နေဆက်ကဟိုလက်ထိအနေကြဆရာသမားတွေတော့ပဲအမသာကျန်တာကတော့ကြပန်းပေါ့ကြပန်းစာချုပ်ကလေးကိုကိုယ်စလဲလွဲစာလေးအဲ့ဒါလေးရက်အဲတနေ့3-4ဆောင်ပေါ့တခါလေးလဲ5-6ဆောင်ရမမှန်တော့မမှန်အသက်82နှစ်ရှိနေပြီဖြစ်တဲ့ဦးအောင်မြင့်ဟာပန်းစိုးရန်လန်းတခွင်မှာလက်နေဆက်သမားအဖြစ်အသက်မွေးဝမ်းကြောင်းလုပ်ကင်ခဲ့တာဟာ38နှစ်ရှိပြီဖြစ်ပါတယ်လူငယ်ဘဝအစကအမေဖြစ်သူရဲ့လမ်းညွှန်မှုနဲ့ဝင်းလက်ရည်တူလက်နှိပ်ဆက်တင်တဲ့မှာလက်နှိပ်ဆက်ပညာသင်ယူခဲ့ပြီးမြမရည်တက်မတော်မှာစရည်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။ဆိုရှယ်လစ်ခီရဲ့စနစ်အတိုင်းဆယ်နှစ်ကျော်ရင်ပင်စင်ယူဝေ့ရှိတာကြောင့်73နှစ်နဲ့ပင်စင်ယူခဲ့ပါတယ်။လက်နှိပ်ဆက်ကတတ်တဲ့မုံငင်တွေတတ်နေ။တတ်တဲ့ကြတော့ကျွန်တော်ကယုံဖွဲ့ရောက်ပါ။ယုံဖွဲ့ဆိုတော့ဒါပဲရှိတော့တယ်လေ။အပြင်ထွက်လာတော့ဒါလေးကကို့အတွက်တဲ့ဘူရန်ကြောင့်ဖြစ်သွားတာမိသားစုနဲ့ဖြစ်နေပြီဖြစ်တဲ့ဦးအောင်မြင့်ဟာစာဝတ်နေရေးအတွက်အသက်33နှစ်ဝန်းကျင်မှာစတင်ကလက်နှိပ်ဆက်ရိုက်တဲ့အလုပ်ကိုလုပ်ကင်နေရင်းအသက်အရွယ်မိသားစုစာဝတ်နေရေးကြောင့်လက်ရှိလုပ်ငန်းကိုဆွံ့လွတ်ကအသက်အသက်တော်နည်းပညာနောက်ကိုမလိုက်နိုင်ခဲ့သူဖြစ်ပါတယ်ကွန်ပျူတာနည်းပညာခင်မရောက်ရှိသေးခင်ဝိတ္ထုတို့ဝိတ္ထုရှိရုံစာအာလုံနီပါလက်နှိပ်ဆက်နဲ့သာရရစဉ်အချိန်ကညနေတဲ့အထိဖျောင်းနိုင်မီနဲ့ရိုက်ခဲ့ရပြီမဲ့အခုအချိန်မှာတော့တနေ့စာအဖိုးကြီးအဖွားကြီးလင်မယားနှစ်ဦးရဲ့စောင့်ဝင်နေရေးအလှမီအောင်မနေရုံကန်နေရပါတော့တယ်စောင့်ကအဲ့တော့စာမူရိုက်ကမှလက်မျက်နှာမှာ160ပဲရဒါပေမဲ့တော့ရရင်300 300ကျော်400ရအဲ့တော့တအုပ်လုံးရရင်300ကျော်400ရအဲ့ဒါလေးကကို့အတွက်ခုမိတာပေါ့လေဒီလိုလာရိုက်လိုက်အားနေတဲ့ချိန်လေးဝတ္ထုလေးရိုက်လိုက်ပြီးွားရင်သွားအပ်လိုက်အဲ့လိုနဲ့ပဲကျင်လည်လာတာအဲ့ဒီလက်နေဆက်လေးကတော့အဲ့ဒီဝတ္ထုစာမူရိုက်ရတော့အများကြီးရရတော့စာလုံးတွေပြုံးသွားတော့နှလုံးကုန်သွားဒါအဲ့ဒါကျွန်တော်ဆရာဒီကတက်တက်သာသာနဲ့ပြေးလိုက်တာသုံးဆောင်မဲယူစနီးဖြစ်သူတော်ညွန့်ကြီးကတော့အသက်85နှစ်ရှိပြီဖြစ်ပါတယ်မပြည့်စုံတဲ့ဘဝရိုက်ခတ်မှုတန်ကြောင့်မျက်စိတင်ကိုလက်တင်ရမျက်စင်းဆေးများခက်ရင်နောက်ဆုံးဘယ်ဘက်အမြင်အာရုံပေါက်ကမျက်စိကွယ်သွားခဲ့ပါတယ်ကြံရှိတဲ့ညာမျက်လုံးနဲ့အိမ်မှုကိစ္စဆောင်ရွက်နေရင်ချော်လဲကနောက်ဆုံးမှာတော့လမ်းလျှောက်ခွင့်ကိုပါဆုံးရှုံးခဲ့ရပါတယ်အခုချိန်မှာတော့တယောက်တည်းဆယ်ပေသာသာအိမ်လေးမှာအထီးကျန်ချင်းကိုကိုကိုအားငယ်ချင်းတန်တွေနဲ့စိတ်ပိုင်းဆိုင်ရာချုပ်တယ်လို့နေပါတော့တယ်။နှစ်ယောက်တည်းပဲတစ်ယောက်မျိုးသမီးကဒီတိုင်းတစ်ယောက်တည်းနေခဲ့ရ။ကျွန်တော်ပြလာသားသမီးကြီးရှိတယ်သူတို့ကနဲ့သူတို့နှစ်ယောက်တည်းဆိုရင်ဟိုမှာသူ့တော့ဘုံတော့ကစိတ်မကောင်းစိတ်တော့မချဘူးပေါ့လေ။ဒါပေမဲ့မချလို့လည်းပုံမချရင်မဖြစ်ဘူးတော့တွေ့ချရတာ။အခုချိန်မှာတော့မောင်တထမ်းမယ်တရွတ်ဆိုတဲ့နှစ်ယောက်စာဝတ္တရားကိုဥအောင်မြင့်ဟာတယောက်တည်းကြည်ပြွန်စွာထမ်းဆောင်နေပါတယ်။အဲ့ဒါဆိုရင်ကျွန်တော်ဒေမီးပိုက်ချက်ပြီးတော့ဆွန်းတော့ကတရားချက်ကိုဟိုဆရာတော်တပါးကိုဆွန်းလောက်မှုတရားဆရာတော်ရေမဟုတ်ပါဘူး။အရင်ကိုမသားခင်ကြွလာတဲ့ကိုရင်ပဲပြေးပဲဦးစီပဲအဲဆွန်းလောက်မှုတစ်ခွက်အဲဆွန်းလောက်ပြီးတော့ထွက်လာညနေကျရင်တော့ကျွန်တော်ပုံမှန်3နာရီတိတ်ညနေပြန်ဈေးဝင်ဈေးဝယ်ဝေးရောက်ချက်နောက်အကြရေထမ်းရနေတယ်ဟိုကလည်းရေမဝယ်ထမ်းတယ်ရေထမ်းတရား150လीပုံမှန်ဝင်ငွေဆိုလို့ပင်စင်လာစာ13,000နဲ့စိုင်ထွက်တဲ့နေ့မှသာဝင်ငွေရှိတာမို့တနင်္ဂနွေလိုနေ့မျိုးကိုတောင်အလုတ်ပါလုံးဇနီးဖြစ်သူကျမ်းမာရေးကြောင့်သာပိတ်ရက်အဖြစ်သတ်မှတ်ထားပါတယ်ကျွန်တော်မျိုးသမီးကိုကျွန်တော်ပေါ့
မလဲအောင်ကျွန်တော်ကြိုးစားတယ်သူ့ကိုကျွန်တော်တည်တဲ့ဒီလှုပ်ကြွေးသွားမယ်လို့ကျွန်တော်ရွယ်တယ်ဘလူ့ကိုမှလည်းလက်ပြပြီးမတောင်းချင်ဘူးလေအဲ့ဒါကြောင့်မို့ကျွန်တော်ဒီလောက်ထိနေ ਉ အနားမယူဘဲနဲ့စနေတွင်မဲ့တော့နားမယူဘဲနဲ့ဒီလောက်ထိအလုံးလုံးတတ်မှတ်ထားပြီးတာအမဘိုးဘွားတွေရဲ့အမွေငါတို့နဲ့မဆိုင်ဘူးပြီးလို့ရှိရင်အမငါသေးသွားလဲအမသဘောအမငါမသေးပဲကြံနေခဲ့လို့ရှိရင်ဒီအမွေရတဲ့ဟာလေအမမှန်နေမယ်တယောက်တည်းနဲ့ကပ်ပေးသွားပြီးတော့ကြောင်းဖြစ်ရင်ဖြစ်မဖြစ်နိုင်ရင်ဇရတ်တစ်ခုကတော့ရအောင်ကလုပ်ပေးသွားမယ်ဘုံယုံဝိရှင်ဝတ်ပါဘာဒါမှမဝတ်ပါဘူးဟိုကပ်ပြရနေတော့ပဲလုပ်ပေးပြီးအဲ့လိုပဲနေမယ်လို့ပဲစိတ်ကူးတာ